ကိမီတတီဝါကတော်တော်လေးခုံဆိုင်ရတဲ့ blank ကိမီတကူနော်ကဲဒီ Premier League ပွဲစဉ်တွေရဲ့ခံမှန်းချက်တွေကိုအသေးစိတ်ကြည့်ပြီးတော့ FPL အတွက်အောင်ဆုံးခစ်ချက်တွေဘယ်လိုချမလဲဆိုတာတူတူလေးလာကြည့်လိုက်ကြရအောင်ကဲအဆက်လက်ဒီကိုတန်းကြည့်လိုက်ကြရအောင်ဒါကတော့မလ20ကနေ22အထိကစားမဲ့ပွဲစဉ်စရာအပြည့်စုံပါပဲကြည့်လိုက်တာနဲ့ထိတာပါတယ်ဒါက blank game week ဆိုတော့လေအသိကြီးတချို့ကစားကြမှာမဟုတ်ဘူးဆိုတော့ဒါပဲဒီတစ်ပတ်ရဲ့အဓိကစင်ခေါ်မှုဖြစ်လာတာပေါ့ Fantasy Premier League Manager ရတော့တကယ်ကိုခေါင်းခဲစရာတစ်ပတ်ပဲဘာကြောင့်လဲဆိုတာဆက်ကြည့်လိုက်ကြတာမို့ဟုတ်ပြီအဓိကမိကုန်းကဒါပဲအာဆနာနဲ့ Man City လို့တင်းကြီးတွေမပါဘူး Crystal Palace နဲ့ Wolves တို့လည်းမကစားဘူးဆိုတော့အရေးကြီးတဲ့ Fantasy Points တွေကိုဘယ်ကနေရှာကြမလဲအဲ့ဒါကပဲဒီတစ်ပတ်ဖြစ်ရှင်ရမယ်ပို့စားပဲဒီလိုအခြေအနေမျိုးမှာလေခိုင်မာတဲ့အခြေခံတစ်ခုနဲ့စတာအကောင်းဆုံးပဲဆိုတော့ကန်စစ်ပိုက်တည်ငြိမ်မှုအကောင်းဆုံးပေးနိုင်မဲ့အသင်းတွေကိုရင်ဆုံးရှာကြည့်လိုက်ကြရအောင်ဒီ data တွေထဲမှာဒီအပြားရောင်တိုင်းလွှားပုံစံသင်္ကေတလေးကိုတွေးပါလိမ့်မယ်အဲ့ဒါလေးကိုတတိထားကြည့်ပါဘာလို့လဲဆိုတော့အဲ့ဒါကပြိုင်ဘက်ကိုမပေးရဖို့ FPL မှာပြောကြသလိုပေါ့ clean sheet ရနိုင်ခြင်းအမြင့်ဆုံးရှိတဲ့အသင်းကြီးကိုပြနေတာပါကဲခံမှန်းချက်တွေကိုတစ်ချက်ကြည့်လိုက်တာနဲ့ပွဲစဉ်နှစ်ပွဲကထင်းကနေပေါ်လာတယ် Fulham နဲ့ Burnley ပွဲရော Aston Villa နဲ့ West Ham ပွဲရောနှစ်ပွဲလုံးကို 2-0 နဲ့ပြီးမယ်လို့ခံမှန်းထားတယ်ဒါကဘာကိုပြလဲဆိုတော့ Fulham နဲ့ Aston Villa တို့ဟာဒီ game week အတွက်ထိထန်းခန်းစီရွေးချယ်စရာတွေဆိုတာကိုတရိုက်ညွှန်းနေရပဲအထူးသဖြင့် Aston Villa ဘလောက်တောင်အားကောင်းလဲဆိုတာကြည့်လိုက်ပါဦးနိုင်ချီက 62% တောင်ရှိနေတယ်။ဒါကြောင့်သူတို့ဟာဒီတစ်ပတ်အတွက်ခံစစ်ပိုင်းမှာရောအနိုင်ရလက်အထွတ်ပါအားကိုးရဆုံးအသင်းသွင်းဖြစ်နေတာပါ။ကောင်းပြီ။ခံစစ်ကိစ္စကတော့ရှင်းသွားပြီ။အခုပို့ပြီးစစ်လို့ရှားစရာကောင်းတဲ့အပိုင်းကိုတွားကြမယ်။ဂိုးဒီဘဲကလာမလဲ။အကောင်းဆုံးတိုက်စစ်ပစ်မှတ်တွေကိုဖော်ထုတ်ကြည့်အောင်။ဒီတက်ဆိုရင်တော့မိတော့ပုံစံတင်ခဲ့တာကိုရှာရမယ်။ဒီတင်ခဲ့တာကဂိုးဒီအများကြီးတွေ့ရနိုင်တဲ့ပွဲစဉ်တွေကိုပြတာပါ။ဆိုတော့ဂိုးဒီရှိတဲ့နေရာမှာ captain အဖြစ်ရွေးချယ်ဖို့အလားအလာကောင်းတဲ့ကစားသမားတွေလည်းရှိနေမှာပေါ့ data တွေရဆိုရင်ဂိုးတွေအများကြီးသွင်းနိုင်ခြေရှိတဲ့ပွဲစဉ်3ပွဲရှိနေတယ် Bournemouth နဲ့ Man United Newcastle နဲ့ Sunderland ပြီးတော့ Spurs နဲ့ Nottingham Forest ပွဲတွေပေါ့ဒါပေမဲ့ဒီဇင်ဘာပွဲစဉ်တစ်ခုကတခြားပွဲတွေထက်ဂိုးပိုများမယ်လို့ရှင်းရှင်းလင်းလင်းကိုခန့်မှန်းထားတာတွေ့ရတယ်အင်္ဂွင်းမှာအားကောင်းဆုံး fit နေတဲ့အသင်းနဲ့တင်ကိုရှင်ကြည့်လိုက်ရအောင်Newcastle ကနှကျင်းနဲ့နိုင်မယ်လို့ခန့်မှန်းထားတော့အားကောင်းတယ်လို့ပြောလို့ရတယ်။ဒါပေမဲ့ Tottenham ကတော့နောက်တစ်ဆင့်မှာရောက်နေတယ်။3ကျစ်ဆိုတဲ့ခန့်မှန်းရလက်ရဲ့65%ဆိုတဲ့အလွန်မြင့်မားတဲ့နိုင်ချေရဲ့အကြောင်းသူတို့ကတိုက်စစ်ပိုင်းမှာအထင်ရှားဆုံးသင်ချင်နေလာပေါ့။ဆိုတော့အဓိကပြောချင်တာကဒီတစ်ပတ်အတွက် captain ရှာနေတယ်ဆိုရင် data တွေက Tottenham တတင်းတီးကိုပဲညွှန်ပြနေတယ်။အဲ့ဒီ65%နိုင်ချေဆိုတာကလေလူရှုလို့မရတဲ့ကိန်းဂဏန်းတစ်ခုပဲလေ။ကဲဒါပေမဲ့ပွဲစဉ်တိုင်းကတော့ဒီလောက်ကြီးရှင်းလင်းနေတာမှမဟုတ်ဘူး။နည်းနည်းပိုပြီးတတိထားရမယ့်ပွဲစဉ်တွေကိုကြည့်လိုက်ကြအောင်စို့။အဲ့ဒါကတော့အဝါယံတတိပေးတင်ကေးတာရှိတဲ့ပွဲစဉ်တွေပေါ့။ဒီတင်ကေးတာကိုတွေ့ပြီဆိုရင်ဒါဟာခံမှန်းရခတ်တဲ့ပွဲစဉ်တွေဆိုတဲ့အတိတ်ပဲ။အသင်းနဲ့တင်အာနာချင်းကအရန်တူနေပြီးရလကဘာမဆိုဖြစ်သွားနိုင်တယ်။မတင်ငိမ်မှုမြင့်တယ်လို့တတိပေးထားတဲ့ပွဲစဉ်3ပွဲရှိနေတယ်။ Brighton နဲ့ Liverpool ပွဲမှာ Liverpool ကအနိုင်ရဖို့နည်းနည်းပဲထားတယ်။ Everton နဲ့ Chelsea ပွဲကတော့ဒေးကြမယ်လို့ခန့်မှန်းထားတယ်။စိတ်ဝင်စားစရာကောင်းတာက Newcastle နဲ့ Sunderland ပွဲမှာကြတော့မိတော့ရောတတိပေးတင်ကြတာရောနှစ်ခုလုံးပါနေတယ်။ဆိုလိုတာကဂိုးတွေတော့မရနိုင်တယ်။ဒါပေမဲ့ပွဲကအရန်ကိုရှုပ်ထွေးနိုင်တယ်။ဒီပွဲတွေကဘလောက်တောင်အကျိတ်အနယ်ရှိလဲဆိုတာအို့မှာပြရရင် Everton နဲ့ Chelsea ပွဲကိုကြည့်လိုက်ပါ။တရေချနိုင်ခြေက 34% Chelsea နိုင်နိုင်ခြေကလည်း 34%နှစ်ခုကအတူတူပဲ။ Everton နိုင်နိုင်ခြေက 32% နဲ့နည်းနည်းလေးပဲကွာတယ်။ကိန်းကနေနေရပြောရရင်ဒီတစ်ပတ်ရဲ့ခန့်မှန်းရအခက်ဆုံးပွဲကဒါပဲကဲခံစစ်အကောင်းဆုံးအသင်းဒီဂိုးသွင်းနိုင်ချေအများဆုံးပွဲစဉ်ဒီပြီးတော့စွန့်စားရမယ့်ပွဲစဉ်တွေကိုလေ့လာပြီးသွားပြီဆိုတော့အားလုံးကိုအနှစ်ချုပ်ပြန်ကြည့်လိုက်ကြရအောင်ကဲ Blanking Week 31အတွက်အသေးကခထားရမှာတွေကတော့ဒါတွေပဲခံစစ်အထွတ်ချွန်ရင် Aston Villa နဲ့ Fulham တိုက်စစ်အကျော်ကတော့ Tottenham ကအရှင်းလင်းဆုံးပဲဂိုးတွေအတွက်နောက်ချက်ရွေးရှာကတော့ Manchester United နဲ့ Newcastle တို့ရှိတယ်Everton နဲ့ Chelsea ပွဲကတော့တကယ်ကိုအကျွေးစေးပစ်ဆုံးပြရမယ်ပွဲ Newcastle Derby ပွဲကတော့စွန်စားရနိုင်ခြင်းများတယ်ဒါပေမဲ့အကျိုးမြတ်လည်းကြီးနိုင်တယ်ကဲအချက်အလက်တွေခံမှန်းချက်တွေအားလုံးကိုချပြပြီးသွားပြီအခုနောက်ဆုံးမေးခွန်းကတော့ဒီလောက်ခက်ခဲတဲ့ဂိမ်းငွေတာတွေပါမှဘယ်ကစားသမားတွေကအောင်မြင်တဲ့အသင်းရဲ့အခြေခံအောင်မြစ်ဖလာမလဲဆိုတာပါပဲရွေးချယ်မှုကတော့ကိုယ့်ရဲ့ဆုံးဖြတ်ချက်အပေါ်မှာပဲမူတည်နေပါပြီ